ဒီနေ့ကတော့ဒီတစ်ပတ်ကတော့ပထမကတော့ပေါ့နော်ကွတီကိုတုံမယ်လို့စဉ်းစားထားပေမဲ့ဒီနေ့ကိစ္စလေးရှိနေတော့ပြင်သွားရမှာမဟုတ်လို့အချိန်မရတာနဲ့ပဲပေါ့နော်အဲ့ဒါကြာစံချက်ချက်စားမယ်ပေါ့ဒီနေ့ကအချိန်မရတဲ့အချိန်မှာလေကြာစံချက်ချက်စားရင်လေဘယ်လိုပြောရမလဲကြာစံချက်ကအရင်လွယ်တယ်ပေါ့နော်အချိန်နဲ့အဲ့လောက်ထိမပြရတဲ့ကြောင့်ဒီနေ့ကကြာစံချက်ချက်စားပါမယ်ကြာစံချက်မှာပထမဆုံးပေါ့နော်ပတ်ဝန်းတဲ့ပစ္စည်းတွေကတော့အရင်ဆုံးပြင်ဆင်ထားတာပေါ့နော်ပတ်ဝန်းတဲ့ပစ္စည်းတွေကကြက်အယိုးနည်းနည်းဖြန့်ထားတယ်ပေါ့နော်ဒါကတော့စီချက်ချက်မဲ့ကြက်သားလေးတွေကိုလည်းအသားလေးနှွှင်ထားတယ်ပြီးငုံကိုပြီးမှု6ရဲ့ပြီးကြွ2ရွက်ရဲ့ဒါတော့သူတို့မှာဦးလေးပြောတာတော့ဗါဘူးတီချောင်းနဲ့တူတယ်တဲ့ကိုရီးယားတော့ပန်းချောင်းအစားထည့်တာပေါ့နော်ပြီးငုံပါမယ်ပြီးရင်ကြာစံလေးကိုလည်းဒီစိမ့်ထားတယ်ပေါ့နော်ကဲအဲ့ဒါရင်စပြီးတော့ချက်ချမယ် let's go ကြက်သားစီတက်ဖို့ပေါ့နော်စီတက်ဖို့တော့ကကြက်ချက်ကစီအရန်များစရာမလိုပေါ့နော်ပြီးရင်ပြီးထားတယ်ကျွတ်သွန်ထားတယ်အနက်လေးနည်းနည်းမှုေးလာပြီဆိုရင်တော့ထွင်ထားတဲ့ကြက်သားလေးကိုစီတက်ထားမယ်ပြီးတော့ပြီးကြတယ်ပေါ့နော်။မဆက်ဘူး။မိုးချောင်းတယ်ဒီလိုပြင်နေရတယ်။ချုံမမစားဘူးပေါ့နော်အချုံမစားတာဒီမှာရောက်ပြီးတော့အချုံမလို့ပေါ့နော်အဲ့ဒါကြောင့်အချုံမကဆက်လာရင်မစားတော့ဘူးပေါ့နော်ကိုမြကတော့လောကအချုံမပါတယ်လောကမစားတဲ့တော့အချုံမစားတော့ခဏနဲ့ကျင်းအခုမှဆက်လာခဲ့မယ်ကျောင်းသားရှိတဲ့အတွက်ကြောင့်ပေါ့နော်နှစ်ပိုင်းပဲထားတယ်ဒါတော့ကိုကြိုက်တဲ့ဘက်ကိုစားပြရတယ်ပေါ့နော်ကိုရတော့ခက်လိုက်ကျောင်းသားကြီးအရှိကြီးနှစ်ပိုင်းပဲလေးရတော့ပြောနေကျွန်တော်တက်ကမှုရပဲရှိတယ်။ဘာမှအထွေထူးလုပ်ရစီတာသိမရှိဘူး။မှုလား။ထည့်ပါမယ်။ငုံထည့်ပွားရေးဒါကြတော့ဗာလဲဆိုတော့ကြက်ပြုတ်ရည်ရယ်ပြီးရင်မှုပေါ့နော်ဒါရှိထုတ်တာဒါရှိဆိုအချွေထုတ်ထားတဲ့ဟာပေါ့နော်။အချွေထုတ်ထားတဲ့အရေးကိုနောက်ဆုံးပါပြီးရင်ထည့်ပါမယ်။ဒါတွေကိုမသွန်းနဲ့ပေါ့နော်ကြက်ပြုတ်ရည်တွေဟိုစိမ့်ထားတဲ့ဟာတွေပေါ့နော်ဒါရှိထုတ်ထားတဲ့ဟာတွေဆိုတော့ဒါတွေမှဟင်းရတက်ဖြတ်မှာပေါ့နော်ဝဝီဖိနာနေစားကျင်နေပြီဝဝီတွေကကဲနောက်ဆုံးကတော့နေရုပ်ကောင်းလေးခတ်ပြီးွားရင်ပြီးွားပြီပေါ့နော်ကျွန်တော်ချက်ကလက်သေးကတကယ်အရန်လဲလွယ်တယ်အဲ့နဲ့ချက်နိုင်တယ်ပေါ့နော်ကျွန်တော်ချက်ကခုနအရေးလေးပါထိပ်ပြီးပါပြီပေါ့နော်တစ်ပြည့်ရေးလေးပါထိပ်ပြီးပါပြီဆိုရင်တော့10မိနစ်လောက်ပွက်လာတဲ့အထိတင်ထားပါမယ်ပြီးရင်နောက်ဆုံးမှာငရုတ်ကောင်စိတ်လေးခတ်ပြီးတော့ပေါ့နော်ဆက်သုံးလို့ရပါပြီဒီအား10မိနစ်လောက်တင်ပါဆိုရင်တော့ချိန်ထားတဲ့ငရုတ်ကောင်လေးပေါ့နော်ဒီပါမယ်ကဲအဲ့ဒါဆိုရင်အရသာရှိတဲ့ကြာတန်ချက်ပုံစံရပါပြီ